พระยาเอลียาสิทธิ์นอยฮานิเตเฮริเฮนาเตคูดาลิเมเซซิลิเมเซมิสิทธิ์เยนอยเอฮะรออมุมิมิมยาสิทธิ์เยฮันเกตเยจะเปโมเบตที่ออกุญญาปะโมเบตพระยาเอลียาปลอสิทธิ์เฮนิดิพระโอวีพระเกจิลยาพระโควิมโรโมเบตคาเลสิเนตเกโนเอฮานิเตเฮริเฮเยนาเลเมเชสิเตคูสิทธิ์เยเนาะอโอเอฮะรอเฮคูเยอเปยยากะจะปะอัถะโตอมุมิมุมยาสิทธิ์ดาตุจะบีโมเบตที่ออกุญญาปะโมเบตพระยาเอลยาอปลอโกเทนลุเฮนิเปดูအရှင်ရတော်ရေတော့ရုပ်လားတနည်းမှတော့ကျင်လဲဟောဒီရရုပ်ကံကြတယ်အဲကိုချမ်းမှာပြတယ်ဒီကောင်းအောင်ရှိဖို့နော်ဒီတော့ဒီမှာဟောတပတ်ပြောတာပြတ်ကြတယ်ခုနောက်ပိုင်းကျတော့ဘောပြောတာလည်းဟောတောင်ပြုတ်ခုနေပါလိမ့်အဲတန်ပြောတာတော့ငါလည်းဟောကိုဆိုးလာတာဒီကောင်တပီးတော့နော်ခုဒီတော့တော့ဆိုရုပ်လားကိုကျဲတယ်ဟောဒီရှင်ဒါပဲမနာတော့အဘေကနာမဘောစစ်တကြီးဖရယာအီခုကလက်စစ်တကြီးဖရလူအပလော့မှုမိုပြဲဖရယာအီဖရလျာအပလော့မှုစစ်တကြီးရဲ့အိုဘီခါလေးညော့ရော့ဖြစ်မေအရာနိတဲမေစစ်တကြီးအရိအကန်ညော့လေးဆိုတညာနိခေလူညေဖြစ်မေနိတူတဲဘဲတညာပွဲဘီမိုပြဲတိယကုံးညော့ပဲဖရပဇူနိဖက်ခဝီမော့တေဆော့ပလူမဘူမြွတ်တဲတဲထဲ့ရဲ့ဟေလူနိပဲဒူနာဂီနော့အတလွနိနာတက်ခူရီဟေရဲ့ဟဲမဟေခူရဲ့အပကျကြကြပါဟေနိပဲဒူယောသာလူမှုကျေရလို့ဘုဒ္ဓဆင်းမှုကျေရလို့ဖြောင်းလာတော့ဖြစ်တယ်။ဒီထိုင်တာလေးကဒီပညာမြေတဲ့ဘက်မှာလည်းသူတို့သရဆိုင်အောင်ပြည့်ပြည့်ပါလို့သူတို့ကိုပြပါလေအများကြီးပါတော့ပြည်တာရှိဘူး။အဲ့ဒါတော့သူတို့စောဖြတ်ခွက်ရအများကြီးလို့ပြောမှအဋ္ဌကလေးတုံ့ပြန်တကယ့်သဘောမျိုးသားကိုလည်းသူများဖုလို့ကြပါ၊ဒါမျိုးသားလည်းဆော့ချတယ်လို့လည်းသူတို့ပေါင်းကြလို့တေဆော့ပလူမလျော်ရဲ့လေဆော့နိဘွေကေကူခဲကေချူခဲရညဘဲနော့အီဆော့ဘဲနီနာတက်လူဒါအရယာရော့ဘဲနော့အီတိုဘဲနီပရနာတဟဲရီဟေရပရနော့တေဆော့ပလူမဘွေရဲ့ဒေတာနိပေဖရယာအီလျာရှိတခေရှိဖက်ပါရော့အဖရယာအီလျာရှိတခေရဲ့တိုဘဲရထာနိပေကဟေတူတောင်သူက request ရှိလို့ကတော့ကျမကကြိုဆိုပါတယ်အခုအနေနဲ့အေက30လောက်ချင်သလား100လောက်ချင်သလားစံပြခွက်လေးတွေကိုတောင်သူကပူပေါင်းပါဝင်မယ်ဆိုရင်ကျမကိုယ်တိုင်စူးစမ်းပြီးတော့လုပ်ပေးပါမယ်လေဆော့ပလူဘဲနီနာမလျတေဆော့ပလူရင်ဟော်လေချလေးကကလျရဲ့အဘရဘေဆော့နီတနာတခုမတူမနီခုခါလေးဘေအိုအစ်ချင်းနီလူအေကညေစေမတူမအေကရှေစေရော့ဖရယာအီလျာရှိတခေရဲ့တိုဘဲဆက်ပလော့ပါနီကဖရမေထေတက်ကလီအပလော့မူရှိတခေတိုဘဲဥပါကဟေခူရဲ့အီဆော်နီပရနာဘွတ်တူပရက်တိုတိုဘဲအီဆော်နီကနာဆော့ဆော့ဆော့ဖို့ဒါအရူရှိတခေစင်ငင်းနီတူမောပြဲတော့ပလော့ချက်ကူညော့ဒေါ်ဆူအိုညေရှင်နာဆွဆွတတော့ရော့လျရော့အဒူအေကာလူရီလစင်ငင်းနီတူဘီမောပြဲဖရယာအလျအပလော့ဒီပလော့နီတရာကူညော့